လုံးတန်နေနေပဲမတောက်ဖဲနဲ့ခေါင်းနေမူးလာတယ်သူကသူတော့ဟုတ်နေကြတာပဲတောက်ပြီးစားပြီးကနေကြတာတဖြည်းဖြည်းနဲ့မျက်လုံးတွေတောင်ဝါလာတယ်ငါပဲခင်းနောက်ကြတာလားဂီတရည်စည်းကြောင်းပဲလိုက်မမီတော့လားမသိတော့ဘူးမထူးတော့ပါဘူးရောက်လက်စနဲ့တစ်ခွက်တစ်ပလားမော့လိုက်ဦးမှာဒီဆိုင်ကလည်းနိုင်ငံခြားအရက်တွေပဲရတယ်ငါနဲ့တော့ဒုက္ခပဲနေမေကလာပူလိုက်တာကွာငါအိမ်မှာစမှုကိုလာရောတောက်တာမကောင်းမယ်မထူးပါဘူးတစ်တက်စားလဲချက်တော့နှစ်တက်စားလဲချက်တော့တောက်မယ်ကွာ